အခုက producer မှာကျွန်တော်မကြိုက်တဲ့နေရာလေးတွေကိုပြန်တီးမယ်အဲ့တော့လေအဲ့ကျွန်တော်တို့ပြန်တီးမယ်ဟာကို producer ကိုပဲဖန်ခိုင်းမယ်အဲ့တော့ကျွန်တော် setting ချပြရမယ်ဘယ်လိုသူ့ကိုသူ့ကိုဖန်ခိုင်းမလဲဆိုတော့ဟိုအဲ့တော့ကျွန်တော်တို့ဘယ်နောက်ကိုပြန်တီးမလဲ live ကြည့်ကြည့်လိုက်မယ်အဲ့မှာဒီအားဆိုလို့ရှိရင်လည်းဒါ B minor တခါလေဟိုမျက်လုံးနဲ့မြင်အောင်လို့ကျွန်တော်တို့ရေးမှတ်ထားရမယ် B minor အဲ့တော့နှိပ်လိုက် B B M လို့ရေးလိုက်မယ် B minor ဒီတော့ F F sharp โอเค F sharpF sharp ကနေကျွန်တော်စတီးကြတယ်ဆိုလို့ရှိရင်ဒီမှာဒီနေရာကနေစပြင်ကြတယ်ဆိုရင် Pro Pro ဒီနေရာကနေစပြီးဖန်ခိုင်းမယ်အဲ့တော့ကျွန်တော်တို့ဒီမှာ recording ရှိတယ် recording ကို right click ထောက်လိုက်ရေးအာ quick punching ကိုနှိပ်ပြီးလိုက် punching ဆိုတော့ဟိုကျွန်တော်တို့သတ်မှတ်တဲ့နေရာကနေသူစပြီး recording လုပ်မှာအဲ့တော့ဒီကောင်ကိုဖွင့်ပေးထားမယ်ပီပုံလေးပေါ်နေတယ်မှာပါပြီးလို့ရှိရင်ဟို window ကိုသွားပြီးရင်မှာ transport ကိုနှိပ်လိုက်ရေး transport မှာကျွန်တော်ဒီမှာဟို pre roll ရှိတယ် post roll ရှိတယ် pre roll ကျတော့အဝင်post ကြတော့အထွက်ဟို in နဲ့ out နဲ့ပေါ့ punch in punch out ကိုကျွန်တော်တို့ကဒီမှာ pre နဲ့ post နဲ့ကိုသူပြထားပေးတယ်အဲ့တော့ pre ကိုကျွန်တော်တို့ဘယ်ကနေစပလေးမလဲဥပမာကျွန်တော်ဒီနားထိဆက်လိုက်ပြီးကျွန်တော်စတီးမဲ့နေရာက b minor ဆိုရင်ကျွန်တော်ကဟို f ကနေကျွန်တော်စတီးမဲ့ဆိုရင် f ကနေ slide လွတ်လိုက်ပြီးကျွန်တော်တီးကျင်တဲ့နေရာထိဒီလောက်ထိထားပါတော့ပြီးလို့ရှိရင်ဟိုဟိုဟာရှိတယ်ဗျာလေဒီမှာဒီနံပါတ်6ဆိုတာ4ဆိုတာဒီအပေါ်မှာဟိုပလေးမန်ဟာလေးတွားရမှာကြည့်ဒီမှာအခုကျွန်တော်ပြထားနေရနော်အဲ့ရစပလေးတယ်ကျွန်တော်တို့ကအဲ့ရမပလေးခြင်းဘယ်နာကပလေးခြင်းလဲပရီအဝင်ကိုကျွန်တော်တို့7ဒါမှမဟုတ်လဲ2 2ပြီပေါ်ထားပါတော့2ပါပေါ့2ပါပေါ့နော် 1 2 3 4 5 6ဆိုတော့ပြီးလို့ရှိရင်လည်းကျွန်တော်ဒီမှာကျွန်တော်တို့သတ်မှတ်ထားပြီးလို့ရတယ်ကျွန်တော်တို့ဘယ်နှပါးကနေကျွန်တော်တို့ကြိုလွတ်မလဲမတီကောင်လေးရှောက်သွားတယ်အဲ့လိုပဲ post ကြတော့လေသူပြန်ရက်ပြီမယ်ကျွန်တော်တို့ဖမ်းပြီးသွားတဲ့အတန်ကိုသူရက်လိုက်မယ်ဘယ်အချိန်မှရက်ချင်တယ်အဲ့ဒါမှာ post ကိုလည်းကျွန်တော်၄လောက်ထားတာလေ၅လောက်ထားတယ်ပဲဒါမှမဟုတ်ကိုကြိုက်လောက်ထားတာလို့ရတယ်ကွက်ကိုရက်ချင်လည်းရတယ်အဲ့တော့အဓိကတော့ pre roll ပေါ့ pre roll ကိုကျွန်တော်တို့ဘယ်ကနေစလွတ်မလဲဟုတ်ရေကျွန်တော်တို့ကိုကြိုက်တဲ့ဟိုကိုတီးလို့အဆင်ပြေမဲ့အနေထားရင်ကျွန်တော်တို့စလွတ်မယ်အာ6 5 4 3 0 0ပဲဖြစ်ဖြစ်အဲ့ဒါဆိုအဲ့ B minor အဝင်မှာကျွန်တော်လိုက်တီးနိုင်အောင်ပေါ့ Okay ကျွန်တော်ခွန်လောက်ကနေဆက်လွတ်လိုက်မယ်အဲ့ဒါကို recording ဆက်လုပ်မယ်ကျွန်တော်လွတ်ပြီ Okay ခိုင်းလို့ပဲကျွန်တော် record ဆက်လုပ်မယ်3နှိပ်ပြီးတော့ကျွန်တော်ဟို post ကိုကျွန်တော်ကိုကြိုက်တယ်လို့လေးပြန် edit လုပ်ရအောင်ပဲဒီမှာလဲကိုစစ်ကြိုက်ကွက်ကိုချိန်ပြီးတော့သွားလို့ရတယ်လွယ်လွယ်လေးပဲ patch in ဒီမှာ patch in normal ကိုကျွန်တော်ကဟို patch in patch out လုပ်ချင်လို့ဒီမှာ p ချိန်ပြလိုက်မယ်เนาะ patch လုပ်ပြလိုက်မယ် quick patch ပြီးလို့ရှိရင်မှာ pre row ကိုဘယ်လောက်ကနေလွတ်မလဲ post row ကိုဘယ်လောက်မှာပိတ်မလဲဒါပဲ